အများပြည်သူပိုင်းလမ်းတွေပေါ်မှာမြင်းတွေရေဆွဲပြီးကားပါကင်ပြုလုပ်ကရင်အနာကကောက်ခံတဲ့စနစ်ကိုပြန်လည်ပြုလုပ်တော်မယ်လို့ရှင်ကုန်းတိုင်းဒေသကြီးအစိုးရအဖွဲ့လျှက်စစ်နဲ့လမ်းပန်းဆက်သွယ်ဝင်ကြီးဒေါ်နီလာကျော်ကပြောပါရယ်။ 2019ခုနှစ်ယနေ့ကပြုလုပ်ခဲ့တဲ့ရန်ကုန်တိုင်းဒေသကြီးလွတ်တော်အစည်းအဝေးမှာလာသာမျိုးနယ်မဲဆန္ဒနဲ့အမှတ်တဲတိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်ဦးစိုးဝင်းနိုင်မေးမြန်းတဲ့ရန်ကုန်မြို့ရင်းရန်နာမှုစနစ်တကျဖြစ်စီဖို့အတွက်အများပြည်သူပိုင်းလမ်းတွေမှာကားပါကင်လိုင်းတွေရေးဆွဲကရန်နာကကောက်ခံစီပြီးရန်နာမှုဆိုင်ရာစီကံချက်တွေမူဝါဒတွေချမှတ်ပေးဖို့အစီအစဉ်ရှိမရှိသိရှိလိုပါက
ပြောပါရစေ။ လာရဲ့အကျယ်ဝန်းကိုလိုက်ပြီးမြေတီပုံစံမျိုးရမယ်အရှိလိုက်ရမယ်50ငါးဒီဂရီရမယ်90ဒီဂရီရမယ်အဲ့ဒီလိုမျိုးတွေကိုတတ်တတ်မှတ်ပိုင်းခြားပြီးမြင်းများရေးဆွဲ၍ရင်းရနာကကိုစနစ်တကျကောက်ခံခြင်းဖြင့်ဆောင်ရွက်သွားဖို့စီစဉ်လျက်ရှိပါတယ်။အဲ့ဒီအစီအစဉ်ကိုရခိုင်အစိုးရလက်ထက်ကလှုပ်ဆောင်ခဲ့ပေမယ့်ရင်းရနာဘုတ်အတွက်အဓိကမဟုတ်တော့ဘဲငွေကြေးကောက်ခံဖို့ကအဓိကထား
ဒေါနီလာကျော်ကပြောပါရယ်လက်ရှိမှာရန်ကုန်မြို့ဗဗေးတန်းမြို့နယ်က25လမ်းမှာကားပါကင်နေရာမြင်းတွေရေးဆွဲတာကိုစတင်လုပ်ဆောင်နေပြီဖြစ်တယ်လို့လည်းသိရပါရယ်